ကျွန်တော်ကောင်းတယ်ပြောတိုင်းကျုံးစရာအားကောင်းလိုက်လေဟုတ်ပါမယ်နေလာလာမယ့်ညာမကျွေးဘူးမကျွေးဘူးတော့ရစားဟုတ်ဖုန်းစရင်ရှာနေတိုင်းအမေမပြောညာဟုတ်ပါကဲခုကျွန်တော်ရောက်နေတဲ့နေရာလေးကတော့ဒါဆရာဆန်ဆန်မဘောမှာတရှိတဲ့ spicy pop pop ဆိုတဲ့ဆိုင်လေးပဲဖြစ်ပါတယ်ဒီဆိုင်လေးကကျွန်တော်တို့ဒါရှစ်မိုင်ဂျိုင်ဝန်ဖျားလမ်းမှာလဲဆိုတော့ဆိုင်ဝန်ဒေါက်တာဆိုင်ရှိရလို့ကျွန်တော်သိရတယ်ဒါပေမဲ့ခုကတော့ကျွန်တော်ဆရာဆန်လမ်းပေါ်ရဆိုင်ကိုကျွန်တော်ရောက်နေရပါကဲအဲ့တော့ဘာကြီးကြိတ်မလဲဆက်ဘလက်ကလေးတွေမှာတော့တူရောက်နေပါလဲမသိဘူးကြီးလားတော့ဟုတ်ကဲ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 ဟု
တယ်ဗျာဒီမှာဆိုရင်တော့ကျွန်တော် collagen နဲ့ဒီထောင်ရမ်း soup နှစ်ခုကိုကျွန်တော် miss လုပ်လိုက်ပြီဆွဲကြည့်လိုက်မသူ့ရတာဘလို့ရှိမလဲပေါ့နော်အနားတော့လောကကျွေးစင်းမယ်ပို့လို့လုံးဝမရှိဘူးဒါတွေမဆွဲခင်ကျွန်တော်ဒီမှာဒီတစ်ခုကိုအရင်ဆွဲလိုက်ဒီမှာကောင်းပဲလိုက်စိတ်တရားနေအဲ့လိုမျိုးတစ်ခါနေ10လောက်တည်ရလိုက်10နဲ့3 4 5 6 9 10 10 90ဆိုရင်အပြန်ထုတ်ပြီးစားလို့ရပြန်တယ်တုံရမ်းအနှစ်နဲ့ပဲလေးကိုရင်ဆွဲကြည့်လိုက်မယ်ပေါ့ရမလားဒီက collagen အနှစ်နဲ့ဗျာ10နဲ့3 4 5 6 9 10 10 90တော်မိုက်တားကဗျာလူညံ့နေရမယ်လုံးဝ share ပဲဘောသားလုံးချင်းဆက်ဗျာပြောနေတော့ဆက်တယ်ဗျာငေါ့ကျွန်တော်ယုံသားမိုက်ဒီမှာတော့ဗျာဒါစား3ချိန်ကတော့ကျွန်တော်တို့ဒီအချိန်ကို2နာရီပေးထားတယ်လို့ကျွန်တော်သိရတယ်ပြီးတော့ဒီဟင်းရီမှာဆိုလို့ရှိရင်လည်းတို့ကဗျာအချို့တုံရံမာလာ beauty collagen ပေါ့နော်ဟင်းရီ4မျိုးရှိတယ်အဲ့အဲ့4မျိုးကိုမှအခုကျွန်တော်စားသလိုပေါ့နော်ဒီတစ်ဖက်မှာကျွန်တော်ကဒီတုံရံဟင်းရီထည့်ထားပြီးတော့ဒီတစ်ဖက်မှာကျွန်တော်က collagen ဟင်းရီကျွန်တော်ထည့်ထားအောင်နော်အဲ့အဲ့လိုမျိုးအတွဲအဆက်စားလို့ရှိရင်လည်းရတယ်အဲဒါမှမဟုတ်တစ်မျိုးချင်းစီစားလို့ရှိရင်လည်းရတယ် comment တွေလာလာမှန်းညာမကြွေးဘူးနော်မကြွေးဘူးနော်ရောစား phone screen ကိုရှာနဲ့လှမ်းရစားနော်အပြင်မှာတွေ့တယ်ကြည့်မယ်ကျွန်မကလုံးဝမိုက်အပေါ့ငန်လေးပေါ့နော်ဟင်းရီလည်းလုံးဝကွက်တီပဲ this spicy hot pot ဆိုင်ရတော့ဗျာဒါဆိုင်ဖွင့်ချိန်ဆိုလို့ရှိရင်ကျွန်တော်တို့မနက်7နာရီနဲ့ပြီးတော့ည10နာရီဒီဆိုင်ဖွင့်နေလို့ကျွန်တော်သိထားတယ်နှစ်သိန်းမိုးပြည့်လို့ရှိရင်တော့ member card ထုတ်ပေးတယ်ခုနပြောရဲဒီဆိုင်ဖွင့်ချိန်မှာမှာတော့နှစ်ပိုင်းထပ်ခွဲထားသေးတယ်ဆိုင်ဖွင့်ချိန်မနက်7နာရီကနေညနေ4နာရီထိဆိုလို့ရှိရင်တော့ member card မပါရင်တော့ဈေးနှုန်းကတော့2500ကျပ်ကြာမှာဖြစ်ပါတယ် member card ပါတဲ့ customer တွေဆိုလို့ရှိရင်တော့ကျွန်တော် 2250 ကျပ်ကြာမှာဗျာညနေ4နာရီနဲ့ည10နာရီမှာဆိုလို့ရှိရင်တော့ member card မပါလို့ရှိရင်26,350တက်ကြမှာဖြစ်ပြီးတော့ member card တာပါခဲ့မယ်ဆိုလို့ရှိရင်တော့24,000နဲ့250ပဲကြမှာဗျာအပြီးတော့နောက်တစ်ခုရှိသေးတယ်ဗာလဲဆိုတော့ तू ကဒီမှာ BR လဲလေ free flow ရတယ်ဒါပေမဲ့ BR free flow တောက်မယ်ဆိုရင်တော့4,000 plus ထပ်ပေးရတယ်ဗောဗျာခုနဈေးနှုန်းတွေကိုဗာကဲပြောနေကြာပြီကျွန်တော်လည်းထပ်ဆွဲလိုက်အောင်နော်ဟောတဲရတယ်အမြင်လေးဒါအမဲဦးကျောင်းမှာဖြူဗောဗျာအမဲငပြောညာတယ်ဒီပိုင်းတော့တွေ့ရတိုင်းပဲမရမတာပဲခုနကကျွန်တော်กินထားရတယ်မှာအမဲဦးကျောင်းတော့နော်ဗျာမိုက်တော့မိုက်တယ်တော့ငေါ့အဖြူရတာနဲ့ခုနအမဲရတာတူတူထပ်ဆွဲကြည့်လိုက်ဘယ်မဲဦးညာအဖြူရရတာလို့ကျွန်တော်ပုံသဘောကြရအမဲရတာじゃဘာဖြစ်လဲဆိုတော့နည်းနည်းလေးကျန်းတယ်လို့ကျွန်တော်စိတ်ထဲမှာခံစားရတယ်ဗျာဒါဒီအဖြူတွေကကြတော့စားတာလုံးဝ soft ဖြစ်တယ်နူးညံ့တယ်အဲ့တော့ကျွန်တော်ပြောရဗျာအမဲပါဆိုလည်းမသိဘူးစားလို့တော့ကောင်းတယ်ငေါ့အဲ့လိုအမျိုးသားဟော်မုန်းအကောင်းတယ်ဗျာညာပြောကြရတယ်ပေါ့နော်ပုံလားမဟုတ်လားကိုကျွန်တော်စမ်းပြီးစားကြည့်လိုက်မယ်နော်ဟော်မုန်းမသိလို့အမဲမှာဖြူရဗျာကဲခုကတော့ဒါကျွန်တော်ကတော့စားတာတောက်တာလဲဒါတော်တော်လေးပိုက်ကိုတင်းနေရပါဗျာ။တော့မစားခဲ့ရင်တော့ဒီလိုမျိုးကြံတာတော့တော့ပြန်ပြီးတော့ပေးရမလို့အဲ့လိုမဟုတ်ပဲねဒီလိုမျိုးဒါဟော့ပေါ်တွေမှာထည့်ပြီးတော့ကြံခဲ့မှာဆိုရင်တော့ဒါတော့100 gram တော့ငွေကျပ်5,000တော့ပြန်ပြီးတော့ပေးရမှာပေါ့နော်။ Ice cream time ရောက်သွားပြီဗျာ။ငွေပြီးတော့တော်တော်မိုက်တယ်ဗျာ။ခုနကကျွန်တော်ကတော့ဒါစားပြပြီးတော့ကျွန်တော်အနေနဲ့ကောင်းနေတဲ့ခါကျတော့ကျွန်တော်ကောင်းနေပြောရမှာပေါ့နော်။ဒါပေမဲ့ညိုကီတို့ညိုမီတို့အနေနဲ့ကလည်းကျွန်တော်ကောင်းနေပြောတိုင်းကျုံစရာဘာလို့ယုံမှာလောက်တယ်မလားအဲ့တော့တကယ်ကောင်းလားမကောင်းလားဆိုတော့ဒီဆိုင်မှာလာပြီးတော့စားဖို့အတွက်လိုအပ်သွားပြီဒီအခုကျွန်တော်စားတဲ့ဆိုင်လေးရောက်တာ spicy hot pot ဆိုတဲ့ဆိုင်လေးပဲဖြစ်ပါတယ်ဒီဆိုင်လေးရဲ့လိပ်စာလေးကတော့ဒါဆရာဆန်လမ်းပေါ်ပေါ်မှာတည်ရှိပါတယ်နောက်တစ်သူ့ရဲ့ဆိုင်ကတဆိုင်ဆိုလို့ရှင်တော့10မိုင်ကြိုင်ဝမ်းဖျားလမ်းမကြီးပေါ်မှာတည်ရှိပါတယ်အဲ့တော့ညိုကီတို့အနေနဲ့လည်းကျွန်တော်ပြောတိုင်းလည်းလုံးဝမယုံမှာနဲ့ဆိုတော့အဲ့တော့ဆရာဆန်လမ်းမဘက်ကိုရောက်ခဲ့လို့ရှင်ဒီ spicy hot pot ဆိုတဲ့ဆိုင်လေးမှာလာရောက်ဒီစံကြီးဝတ်တော့ကျွန်တော်ဖိတ်ခေါ်ခြင်းပါတယ်အဲ့တော့နောက်အပိုင်းနေမှာရောကျွန်တော်ဘလို့ဆိုင်နေဘလို့အစားတောက်တွေကိုထပ်ပြီးတော့ဆွဲအောင်လဲဆိုတာဆက်ပြီးတော့စောင့်နေကြည့်ရှုပေးပါအောင်အခုတော့တလောက်နေပဲ bye bye ဆွဲပြီ